တတတတော့ခံစားမှုရသာပေါင်းဆောင်ကိုတနေရာထဲမှာကြည့်ရှုနိုင်တာကတော့ပြုံးပလိ YouTube channel ပါရှင်းခုံရမယ်စိတ်လှရှာရမယ်ပျော်ရွှင်ရမယ်ဒီလိုရသာပေါင်းဆောင်ကိုခံစားဖို့အတွက်ပြုံးပလိ YouTube channel ကိုအခုပဲ subscribe လုပ်ဖို့မမိပါနဲ့နော်အမြဲတရှိနေပေးမယ်ပြုံးပလိ YouTube channel ပါ